မဲခင်ပြောင်စုအလာစကာပြည်နယ်ဝေးလံခေါင်းဖျားတဲ့ရွာတွေကကလေးတွေအတွက်ခရစ်စမတ်ပွဲနဲ့ပွားကကစားစရာတွေအပြည့်တင်ထားတဲ့လေယာဉ်နဲ့လက်ဆောင်တွေကိုလာပေးတဲ့အစီအစဉ် Operation Santa Claus ကိုနှစ်စဉ်ကျင်းပလေးရှိပါတယ်။ဒါမှမဟုတ်လည်းကေယောဂါကြောင့်ဒီနေ့မှာတော့မပွနိုင်ပါကိုစိုးရင်ခဲ့ကြတာပါ။ခါတိုင်းလိုကလေးတွေနဲ့တူတူစီစီကာကာမကျင်းပနိုင်တော့ပေမဲ့လက်ဆောင်တွေကိုတော့မဖြစ်မနေရအောင်ပို့ပေးမယ်ဆိုပြီးတော့ Operation Santa လှုပ်ဆောင်သူတွေကပြောပါတယ်။ AB သတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့ပြောပြပေးကြပါတယ်ရှင်။နှစ်စဉ်လှုပ်ဆောင်နေကြဖြစ်တဲ့ Operation Santa Claus ကလေးငယ်တွေကိုလှုပ်ဆောင်ပေးတဲ့အစီအစဉ်ကိုတော့ဒီနှစ်မှာကယောဂါကြားကပဲလှုပ်ဆောင်နေပါတယ်။ American ပြောင်စုရဲ့ဝေးလံခေါင်ဖျားတဲ့ Alaska ပြည်နယ်မြို့တချို့ကကလေးငယ်တွေအတွက်လှုပ်ဆောင်ပေးတဲ့အစီအစဉ်ကို Alaska ဝေဟင်ဆောင်လေတက်က Operation Santa Claus Santa Claus စစ်စစ်ရေးလို့နာမည်တက်ပြီးတော့နှစ်စဉ်လှုပ်ဆောင်လာတာမှာဒီနှစ်မှာတော့ကယောဂါကြောင့်ပုံစံပြောင်းရပါတယ်။65နှစ်တာကာလတလျှောက်ငြိမ်လှုပ်တာရာသီဥတုဆိုတာတွေကြားကလည်းလက်ဆောင်တွေကိုမရရအောင်ပို့ပေးခဲ့ပေမဲ့ဒီနှစ်ကြုံရတဲ့ကပ်ပေးအခြေအနေကတော့အရင်ကြုံမှုတာတွေနဲ့လုံးဝခွဲပြားပါတယ် Well COVID-19 has really changed a lot of things in our အထူးသဖြင့် Operation Santa စီစဉ်ဟာ COVID-19 ကာယောဂါကြောင့်ပုံစံပြောင်းသွားပါတယ် Alaska ပြည်နယ်ကနေရာတော်တော်များများကိုအပြင်လူသိပ်မလာကြတော့အခုချိန်ထိပိုးကူးနိုင်ခြင်းနည်းနေပါသေးတယ်ဒါကိုဆက်ထိတ်နိုင်အောင်လို့ကဲတင်ချင်းတက်တဲ့ဝေဟင်ဆောင်လေတက်တို့ပေါင်းပြီးနှစ်စဉ်ဆောင်ရွက်နေတဲ့ဒီရွာလေးကကလေးတွေကိုလက်ဆောင်ပို့ပေးတဲ့အစီအစဉ် Operation Center ကိုပုံစံပြောင်းပြီးဆောင်ရွက်နေပါတယ်။အရင်နှစ်တွေကတော့ဒီနှစ် Christmas ရာသီမှာလူအုပ်ကြီးနဲ့စီစီကာကာကျင်းပဖြစ်တော့မှာမဟုတ်ပါဘူး။ဒါပေမဲ့လည်းရွာတွေစီကတော့ baking cake နဲ့အအောင်မြင်မြင်လက်ဆောင်ပို့ပြအောင်ပို့မှာပါလို့ပြောနေကြတာပါ။ So we're not going in with လူတွေများကြီးစုပြီးလေရင်ကြီးကြီးနဲ့ Christmas ဖိုးဖိုး Christmas ပွားပွားတွေနဲ့အတူရောက်လာပျော်ပါးကစားကြတဲ့အစီအစဉ်ကိုတော့ဒီနှစ်မှာမလုပ်ဖြစ်တော့ပါဘူး။ဒါပေမဲ့ Alaska ပြည်နယ်တွေကရွာတချို့ကမိသားစုတွေအတွက် Christmas လက်ဆောင်ကိုတော့မဖြစ်မနေအရောက်ပို့ဖို့တန်ဋိဌာန်ချထားပါတယ်။1965ခုနှစ်တုန်းကအလာစကာပြည်နယ်စိတ်မယ်ရီမြို့မှာရေကြီးရာကြောင်းငါးများအမဲလိုက်တဲ့လုပ်ငန်းတွေအကြီးအကျယ်ထိခိုက်ရပြီးတဲ့နောက်မှာရှိစုမဲစုပတ်စံလေးတွေဟာလဲစောင်းတွေမှာမဖြစ်မနေစောင်းဝင်နေရတဲ့အတွက်သုံးလိုက်ရလို့ကလေးတွေအတွက် Christmas လက်ဆောင်ဝယ်ပေးဖို့ပတ်စံမရှိကြတော့တဲ့အဖြစ်ကိုကြုံခဲ့ရပါတယ်။အဲ့ဒီမှာဒီလိုမိသားစုတွေအတွက် Christmas လက်ဆောင်ပို့ပေးတဲ့ Operation Santa Claus အစီအစဉ်ကို1965ခုနှစ်မှာစတင်ဖြစ်ခဲ့ပါတယ်။1969ခုနှစ်မှာတော့ကလေးတွေအတွက်ကစားစရာနဲ့သုံးဆောင်တွေကိုလက်ဆောင်ပေးတဲ့အစီအစဉ်မှာကေတင်ချစ်တက်ကပါဝင်လာပါလေ Typically when we fly out we bring the gifts with a ပုံမှန်ဆိုဝင်ဟင်ဆောင်တက်သားတွေကစေတနာဝန်ထမ်းပြည်သူတွေနဲ့အတူလေရင်ကြီးနဲ့အတူတူလိုက်လာကြပြီးကလေးတွေကိုကစားစရာဝေပေးပါတယ် Christmas ဖိုးဖိုးဖွားဖွားတွေလည်းလိုက်ပါလာကြတာပါလေရင်ပေါ်ကပစ္စည်းတွေချပြီးကျောင်းတွေမှာသွားဝေပေးပါတယ်ကျောင်းတွေရောက်ရင်လည်းကလေးတွေတအုပ်ကြီးနဲ့တွေ့ရပါတယ်ဒီအစီအစဉ်ကိုမိသားစုတွေကလည်းသဘောကျကြပါတယ်ဒါပေမဲ့ဒီနှစ်မှာတော့ရွာရီစီပိုးကူးမှဆိုးတဲ့အတွက်ခက်ခွာခွာနေပြီးလူကိုယ်တိုင်မတွေ့ပဲပစ္စည်းတွေပဲသွားပို့ရမှာပါရွာသူတွေကပဲကျွန်တော်တို့အစားလက်ဆောင်တွေဝေပေးပါလိမ့်မယ်စိတ်မယ်ရီမြို့အပြင်တခြားရွာ90ကျော်မှာတလဲစီ Operation Santa Claus နဲ့လက်ဆောင်ပို့ပေးနေကြတာပါဒီနှစ်အတွက်လက်ဆောင်ပို့ပေးမယ့်ရွာတွေကတော့ Stevens ရွာ Birch Creek နဲ့Nanwalak ပဲဖြစ်ပါလေ And we will not let covid stop us from reaching those kids in the village. covid ကရောဂါရှိနေပေမဲ့ရွာကကလေးတွေစီမဖြစ်ဖြစ်အောင်လက်ဆောင်ပို့မှာပါ65နှစ်တာကာလတလျှောက်တစ်ခါမှမပြတ်ကွက်ခဲ့ပါဘူး covid ရောဂါကြောင့်ဒီနှစ်ကခက်ခဲပါတယ်ဒါပေမဲ့ကလေးတွေကိုလက်ဆောင်ပေးဖို့တဲ့အစဉ်အလာကိုတော့ဆက်လက်ထိန်းသိမ်းမှာပါကလေးကစားစရာတွေကြောဖို့အိတ်သုံးမိထုတ်အုတ်ထုတ်သွားလိုက်စီသဘွတ်တန်နဲ့စာအုပ်စာအုပ်တွေကိုစီနာဝန်ထမ်းတွေကတိကျထုတ်ဖို့ပြထားပါတယ်ဒါတွေကိုကလေး128ရောက်စီရောက်ပို့ပေးမှလည်းဖြစ်ပါတယ်ရှင်